Ini natal nak kumpul abdulala nasek kuniye ninginu ini yang umiu azanila tamni bimano mah seniti pugati tenatnya selepio pujawame cenoru dini pujame jauhnyaga meniga pujage jauhnyaje asep meniruma cenoru lilage jauhnyama adika aceka ludain ma ngasuro aswe sijale eri ngasuro aswe pipolarung ajiambuleve atai eden lilagere eri ngasuro nga pipolajaya ma mimiru i buakiru syawya ma piatang laro aci ini iya Adui ajungo mati biro, enga asuega, alunciandan enga asue si, no? Ero, nga asue i ani etha asimringu selebiro lilayang, no? Alunciandan enga asue si de pokumia ha, di asuega, tapu piapu, daipu kaipu, umaleu. Turugaru tapu piapu taipu wamaliye apin turu atek songsyong male turu masoye mu adhika apsyen naisetta nyembanda lawyaye di attara alon jinnate no erlau siandhande atta teichi nga aswene nijare Pukuri miyamiyazwashire, no? Eri nao kasin, sinlare khajjaro. Eri pukuri alun, siyandando nga aswe, ati olarika ada deci de, kasin neyara. Yoyo kasin newe, janjan chanda shire atari le shire, no? Eri ada deci huro pinye, Adi suret segala mupulai olarika ada deti ne nejato pukului, no? Ero eri tabohu tibi caja nalungtunya, no? Ada lu pioreng na aswe sijara mandonya lewe deune deu asen tanjen ada aswe jen meduba, no? Agu Olarika ada korek, ciandando ada ni, nidai jare, pukuri, belu pukuri runso. Adi olarika temalu, taime kaime, tamme piame sure, keisari ne, no? Nire pukumiuro mahupa, no? Turuha eriyo taisen kaisen, tatsen piatsen sure, keisamiuro mahupa, no? Tajamulu turu alun jandan dan mahupu, no? Tajamulu adi olarika sebagai nema mencetumu. Turu turu ha olarika kore jandan do ada, no? Eri jandan do ada gu pilih saja senarai. Eri aji dua har putu sendu i nema amiazu, no? Pelurung solusi ini loka malu sila kerja, turu pawon cinga, turu tempilai te atiri dema, hari parung suyeng, lupa sila ini siwa usa ya angsaya me, no ya angsial pilusi ini mija sih hado si zin usa mian ne ayung anyumyu gu ati awa kanzaya me. Kama ayung anyumyu ne piyomui nitsai piyo nijaya. Erilu nire pukuri ha. Teimui dotiya, minyan dotiya miya ku. Pinyayan miya ku. Lijin naime akun ilama yao. Taman luru izhiyai. No? Eri taman luru izhiyai ha. Bane da duru nijaya suyin. Ayung ngarap sedek asin ayung, anang ayung, anang ayung, yara ayung, duiti ayung, sari pisin,
ဒီလိုအာယု၅ပါးတို့ဆွဲဆောင်ရာနောက်ကိုအပြိအဝလိုက်ပြီးတော့အမြဲတမ်းခံစားမှုစံစားမှုကိုပဲအထုံနေကြတယ်ကြိုက်နှစ်သက်နေကြတယ်နော်ဒီကိစ္စကိုပဲအများဆုံးခံစားနိုင်ဖို့အကောင်းဆုံးခံစားနိုင်ဖို့အတွက်ရှိသမျှဉာဏ်ဝရိယကိုတုံ၍နေကြတဲ့ပုဂ္ဂိုလ်တွေနော်အဲ့ဒီပုဂ္ဂိုလ်မျိုးတော့ဘာခေါ်တော့ကျန်သောအတ္တဒိဋ္ဌိနှင့်နေကြသောပုဂ္ဂိုလ်အမျိုးအစားဩလာရိကအတ္တဒိဋ္ဌိနှင့်နေထိုင်ကြသောပုဂ္ဂိုလ်များနော်အဲ့တော့အဲ့ဒီသဘောကိုကြည့်လို့ရှိရင်အခုအတ္တအဆင့်နှစ်မျိုးတွေ့ပါလေနော်အလွန်ကျန်တဲ့ငါအစွဲနော်အတ္တဩလာရိကအတ္တပါမန်ကျန်သောဩလာရိကအတ္တနော်ဒီနှစ်မျိုးနော်ရှိပါတယ်နောက်တဲ့အချင်းကအဲ့ဒီလိုအတ္တဒိဋ္ဌိရှိတော်ညာလည်းပဲလောကမှာသိတဲ့သိကြိုက်တဲ့သဘာဝတရားတွေကစာပေပညာနော် literature တွေနောက်ပြီးတော့ပါတယ်ဒီရှင်ရှင်သုံးသက်တတ်တဲ့ဒတနာပညာနော်ပြီးတော့ပါလေနော်ဒီမိမိတို့ဤကိုယ်ဝေရာဖြစ်သောဘာသာတရားများကိုနားလည်အောင်သဘောပေါက်အောင်လေ့လာကြသင်ယူကြအဲ့ဒီလိုလေ့လာသင်ယူတဲ့အခါသူတို့ဤဥပါဒာနဲ့ခန္ဓာတည်းမှာအရင်ပြောခဲ့တဲ့လူနှစ်ယောက်လို့လူနှစ်မျိုးနှစ်စားလို့ခံစားစံစားခြင်းတိုက်ချင်းခိုက်ချင်းဆိုရဲအစွဲတွေအပြင်းနော်တိမ်မွေသောနှူးညံ့သောတဘာဝတရားများကိုလေ့လာခြင်းရှင်းရှင်းချင်းအားဖြင့်သူတို့ရဲ့ဥပါဒနဲ့ခန္ဓာရဲ့မှာပညာတွေပါလာအဲ့ဒီပါလာတဲ့ပညာရဲ့များကသူတို့ဤစိတ်ကိုပြုပြင်ပေးတယ်။အဲ့တော့သူတို့ရဲ့စိတ်ကိုပြုပြင်ပေးတဲ့အခါကျတော့စိတ်ကနော်မနောကမ္မခေါ်တဲ့စိတ်နဲ့တွေးတယ်ကြံတယ်လှုပ်တယ်ဆိုတဲ့အခါကျတော့သူတို့သိရှိနားလည်ထားတဲ့သဗ္ဗပညာများတွေးခေါ်ပညာများဘာသာရေးပညာများကထိမ့်ချုပ်ပြီးတော့တိမ်မွေသောနော်ဒီစိတ်ဖြစ်လာအဲ့ဒီတိမ်မွေးနူးညံ့တဲ့စိတ်เนาะအဲ့ဒီတိမ်မွေးနူးညံ့တဲ့စိတ်ကပါတယ်เนาะမနောကမ္မမှာဖြစ်တာအဲ့ဒီတိမ်မွေးနူးညံ့တဲ့မနောကမ္မကဥဆောင်တော့ပြောဆိုတော့နေရာမှာလည်းပဲတိမ်တိမ်မွေးမွေးပြောတတ်လာတယ်လောက်ကန်ဆောင်ရွက်တဲ့နေရာမှာလည်းပဲတိမ်တိမ်မွေးမွေးလောက်ကန်ဆောင်ရွက်နိုင်တယ်เนาะအဲ့ဒီတော့သူတို့ဤကိုအမှုအရာနှုတ်အမှုအရာများဟာဩလာရိကအတ္တသမားများထက်ပူ၍တိမ်မွေးလာတယ်နော်ခြားနာချက်ကပါတယ်ဩလာရိကအတ္တသမားများဟာခံစားမယ်စံစားမယ်သုံးမယ်ဆွဲမယ်ဆိုတဲ့နေမှာပဲပျော်ရွှင်ပြီးတော့နေကြတယ်စဉ်းစားဖို့စဉ်းကျင်ဖို့အချိန်နဲ့တဲ့အခုဒီလိုတိမ်မွေးလာတဲ့အတ္တနော်တိမ်မွေးလာတဲ့အတ္တကိုဘယ်လိုခေါ်တော့ဆိုတော့သုခုမအတ္တဒိဋ္ဌိနော်တိမ်မွေးသောအဆင့်သို့ရောက်ရှိလာတဲ့ငါအစွဲနော်အဲ့ဒီသဘောလေးတွေကိုစဉ်းစားပြီးကြည့်လိုက်တဲ့အခါအတ္တဒိဋ္ဌိခေါ်တဲ့ငါအစွဲနဲ့နေကြသောပုဂ္ဂိုလ်များတဲ့မှာကိုကအခုအဆင့်၃၀ချီအောင်ဖွဲ့ကြလို့ရเนาะအဲ့တော့အဲ့ဒီလိုပုဂ္ဂိုလ်တွေဟာเนาะမိမိတို့ဤဘုရားဘာသာအတွင်းမှာသာမဟုတ်ပါအခြားအခြားကဘာမှာရှိတဲ့လူတွေเนาะအဲ့ဒီလိုတိမ်တိမ်မွေ့မွေ့နဲ့တွေ့တော်ဆင်းခြင်းပြီးတော့နေကြတဲ့ပုဂ္ဂိုလ်တွေအများကြီးရှိပါတယ်เนาะအဲ့ဒါကြောင့်မို့လို့အဲ့ဒီပုဂ္ဂိုလ်ရဲ့အတန်စာမျိုးကိုတော့ဗာခေါ်တော့သုခုမအတ္တဒိဋ္ဌိနော်တိမ်မွေတော့ငါအစွဲအဲ
အဲ့ဒီနောက်တဆင့်တက်လို့ရသေးတယ်နော်သိမ်မွေးသည်အဆင့်တက်မြင့်လာတာပါလေအထူးသိမ်မွေးတဲ့အလွန်သိမ်မွေးတဲ့ငါအစွဲဆိုတာရှိပါလေနော်အဲ့ဒီမှာတည်တည်ချာချာစဉ်းစားရမယ်အချက်ရောက်လာနော်အလွန်သိမ်မွေးသောငါအစွဲဆိုတာဟာအတိဒုက္ခမအတ္တဒိဋ္ဌိဆိုရဲအဆင့်မှာနော်ငါအစွဲတော့ရှိပါတယ်သို့တော်လည်းပဲအလွန်ပိန်မွေတယ်နော်အဲ့ဒီအလွန်ပိန်မွေရဲ့အဆင့်ကိုရောက်အောင်ပို့ပေးနိုင်မှုဆိုတာကတော့တဲ့အခွင့်အရေးကပြောခဲ့တဲ့လောကမှာရှိနေတဲ့စပိများနော်အတွေ့အခေါ်ပညာများဘာသာတရားများအခြားခြားဘာသာတရားများအဲ့ဒီတရားတွေကဒီအလွန်သိမ့်ွေသောအတိဒုက္ခမှအတ္တအစင်တို့ရောက်သည့်တိုင်အောင်ပို့ဆောင်ပေးခြင်းငါမစွမ်းမြတ်မစွမ်းမှုမလုံနိုင်ဘူးမပုတ်ပေးနိုင်ဘူးဟုတ်ကဲ့လားဘယ်ကမှပုတ်ပေးနိုင်တာတော့ဆိုရင်အခုကျွန်တော်တို့လိလာနေတဲ့ကျွန်တော်တို့ရဲ့ဒေသနာမှာပါတိတရားများခတာအလွန်သိမ့်ဝေသောအတိဒုက္ခမှအတ္တအစင်သို့ရောက်အောင်ပို့ပေးနိုင်ပါတယ်နော်အဲ့ဒီအချက်ကိုပိုင်ပိုင်ခြားခြားကိုယ်ကိုယ်ပြပြသိအောင်မိမိရဲ့ဉာဏ်မှာထင်ရှားလာအောင်စင်စားရအောင်နော်အလွန်သိမ့်ွေနုညံ့သောအတ္တဆိုတဲ့အဆင့်ကိုရောက်အောင်ကတော့ဘာကိုလိလာမှာလဲဘုရားရှင်ဟောကြားတော်မူသောဒေသနာများကိုလိလာ၍ဒေသနာမှာပါတိအတိုင်းကျင့်ကြံအာထုပ်ပါမှအလွန်သိမ့်ွေသောအတ္တအဆင့်ကိုရောက်ပါれနော်အဲ့ဒီအချက်ကအရေးကြီးဆုံးဖြစ်ပါတယ်။လောကမှာယဉ်ကျေးသိမ်မွေသောပုဂ္ဂိုလ်တွေ၊ပညာရှိသောပုဂ္ဂိုလ်တွေဆိုတာဘယ်နဲ့မှသာရှိတာလဲ။လောကီနဲ့မှသာရှိတာ။အဲလောကုတ္တရာနဲ့လို့ခေါ်တဲ့လောကထက်အဆင့်မြင့်သောလောကုတ္တရာနဲ့သို့ရောက်အောင်တက်လှမ်းဖို့ကြတော့ဒီနည်းပညာဟာလောကီမှာရှိသောပညာများနဲ့မပြည့်စုံဘူးเนาะအဆင့်မြင့်သောအတ္တเนาะအဆင့်မြင့်သောအတ္တုခုမှအတ္တအဆင့်သို့ရောက်သည့်တိုင်အောင်ပို့မပေးနိုင်ဘူးเนาะအဲ့ဒါဘာပြောတာတော့လောကမှာရှိသောပညာရအသီးသီးတို့ထက်ပိုလွန်တဲ့တဘာဝပညာကိုရမှာเนาะအဲ့ဒီသဘာဝပညာကဘယ်မှာရှိတာလဲဒီဘုရားရှင်ရဲ့ဒေသနာမှာသာရှိတာเนาะအဲ့ဒီတော့အခြေခံအားဖြင့်ကိုသိသိချာချာစီစစ်လိုက်ရင်နဲ့အလွန်ကွဲပြားတဲ့အချက်ကိုရောက်လာတယ်မယ်เนาะအခုနေ့ပြောခဲ့တဲ့အတ္တ၃ပါးเนาะဒုက္ခမအတ္တစီအထိရောက်လာအောင်ကတော့လောကမှာရှိနေတဲ့တရားတွေကပြီးလို့ရောက်ပါတယ်။သို့တော့အဓိကဖြစ်သောအကြောင်းအရာကဘာလဲလို့အတ္တဆိုတာကိုနားလည်အောင်သဘောပေါက်အောင်လေ့လာရမယ်လို့ပြောကိုမပြောဘူး။ဘယ်သူကမပြောတာလဲ။လောကီပညာတွေဘယ်လောက်အစင်မြင့်မြင့်ဒါအကြောင်းမပြောတာလဲ။အတ္တဆိုတာကိုသိအောင်နားလည်အောင်လေ့လာရမယ်လို့ဆိုတဲ့အကြောင်းအရာကိုအခြားပညာရပ်တွေကမပြောဘူးเนาะမပြောတော့ဘာဖြစ်ရောအဲ့ဒီအတ္တအရေးကြီးမှလည်းမသိအတ္တဘယ်လိုဖြစ်နေမှလည်းမသိအတ္တအကြောင်းကိုမလေ့လာနိုင်ဘူးเนาะအဲ့ဒီအတ္တအကြောင်းကိုလေ့လာဖို့ကဘယ်မှာပါတာလဲဒီဘုရားရှင်ဤဒေသနာမှာသာအတ္တအကြောင်းကိုလေ့လာပါเนาะအတ္တဘယ်ပုံဖြစ်လာတယ်ဆိုတာကိုသိအောင်ကြိုးစားပါလို့သင်ပေးတာเนาะ
အဲ့တော့အတ္တတည့်ရတကယ်ရှိနေတဲ့မိမိအတွင်းတန်တန်မှာကိန်းဝတ်နေတဲ့အတ္တအကြောင်းကိုသိဖို့လိုလာပြီဆိုတာကိုနှလုံးသွင်းတတ်လာရင်တဲ့နော်အဲ့ဒီပုဂ္ဂိုလ်ဟာဒီဘုရားရှင်ဟောကြားထားတဲ့ဒေသနာများမှာပါတဲ့ဓမ္မတဘာဝနော်ဓမ္မတဘာဝဆိုတာပါနော်တဘာဝတရားတဘာဝတရားကိုဘာလို့ကြားတော့လိလာတယ်လိလာတယ်နော်တဘာဝတရားကိုလိလာတယ်ဆိုတော့ဘာတဘာဝကိုလိလာတာလဲငါအစွဲရှိပုံကိုလိလာတယ်ဟုတ်ကဲ့လားပထမအဆင့်အနေနဲ့ဘာလိလာတာလဲငါအစွဲရှိပုံကိုလိလာတယ်နော်အဲ့ဒီလိုလိလာရမယ်အကြောင်းအရာပညာရများကိုဒီဒေသနာမှာတိတိကျကျစနစ်တကျပြထားပါရဲ့ဒါကိုလိလာမဒါကိုဖြည့်ရှင်းနိုင်ပါတော့အတ္တအစွဲကိုဖြည့်ရှင်းနိုင်မယ်နော်အဲ့တော့အဲ့ဒီမှာအဓိကကဘယ်လိုဖြစ်ရမနေ့တနေ့ကပြောခဲ့တဲ့အထက်မှာအတ္တဆိုတာဟာမွေးရပါမဟုတ်ဘူးနော်အတ္တကမွေးရပါလားမဟုတ်ဘူး။ဘာဖြစ်လို့ပေါ်လာတာလဲ။ပြင်လို့ကြားလို့ပတ်ဝန်းကျင်နဲ့ဆက်တွယ်လို့အတ္တဆိုတာဟာပေါ်လာတာ။ပထမအဆင့်ဘာဖြစ်နေပေါ်လာတာလဲ။စကားလုံးအဖြစ်နဲ့ငါလို့သုံးတဲ့စကားလုံးအဖြစ်နဲ့ပေါ်လာတာ။အဲ့ဒီပေါ်လာတဲ့စကားလုံးကိုပဲစိတ်ကဘာဖြစ်လာလဲ။အဟုတ်ရှိတယ်တကယ်ရှိတယ်လို့ယုံကြည်လာတယ်ဟုတ်ကဲ့အဲ့ဒါဒုတိယအဆင့်ပထမအဆင့်ကဘာဖြစ်နေပြီတာတော့ငါငါလို့ပြောတဲ့စကားကိုကလေးကရှားတော့ငါဆိုတာကိုသူပြောတတ်လာငါလို့ပြောတတ်တဲ့အဆင့်ကဘယ်ထိအောင်တက်သွားတော့ငါအဟုတ်ရှိတယ်လို့သူယုံသွားတယ်နော်အဲ့တော့တစ်ဆင့်နဲ့တစ်ဆင့်မတူတာကိုသိကြသိငါလို့ပြောတတ်တာကပထမအဆင့်ဒုတိယအဆင့်ကပါလေငါဆိုတာအဟုတ်ရှိတယ်လို့ယုံတာကဒုတိယအဆင့်နော်အဲ့ဒီယုံကြည်မှုဟာတစ်ဖြည်းဖြည်းတစ်ဖြည်းဖြည်းအလုံးခိုင်မာလာတာကတတိယအဆင့်ဟုတ်ကဲ့အဲ့တော့ငါလို့ဆိုတဲ့စကားလုံးကိုပါဠိလိုပဲလို့ခေါ်တော့အတ္တနော်ငါအဟုတ်ရှိတယ်လို့ယုံကြည်တာကပါတယ်နော်အတ္တဒိဋ္ဌိအဲ့ဒီငါအဟုတ်ရှိတယ်လို့ယုံကြည်တဲ့ယုံကြည်မှုကစွေမြေခိုင်မာသွားတာကိုပါခေါ်တယ်ဥပါဒံဟုတ်ကဲ့လားအဲ့ဒီတော့အဆင့်၃ဆင့်စကားကလည်း၃မျိုးဘယ်လိုခေါ်တယ်နော်အတ္တဒိဋ္ဌိဥပါဒံနော်အဲ့ဒီအတ္တဒိဋ္ဌိဥပါဒံဟာပုဂ္ဂိုလ်တိုင်းဤအတွင်းတန်တန်မှရှိပါရဲ့အဲ့ဒီလိုတိတိကျကျတိုင်ပိုင်ခြားခြားခွဲခြားဝေဖန်၍ပြတော့ဤပညာများကအခုလောကီနယ်မှရှိသောပညာများတည်းမှဘယ်ပညာမှမှဒီလိုစနစ်တကျခွဲခြားပြတာမရှိပါနော်အဲ့ဒါတိတိကျကျနှလုံးသွင်းရတဏ္ဟာဘာရဲ့ထူကြတဲ့လက္ခဏာတော့ဘုရားရှင်ဟောကြားသောဓမ္မဒေသနာမှာပါသည့်တဘာဝတရားကိုလိလာနီးပညာဟာလောကီမှာရှိသောတရားများလောကီမှာရှိသောပညာများထက်အဆင့်မြင့်တဲ့သဘောကိုမိမိဉာဏ်ကရောက်ရှိအောင်စဉ်းစားရမယ်အဲ့တော့အတ္တကိုပထမအဆင့်အနေနဲ့နားလေသဘောပေါက်လာရင်တဲ့ဒီအတ္တဟာဘလို့အလုံးလုံးနေတုံးနော်ဒီအတ္တရှိခြင်းအားဖြင့်ဘာတွေထူကြတုံးကြံစစ်နော်အဲ့တော့ဒီအတ္တနဲ့ပဲနော်ဘာလောက်တာနော်အရာရာကိုဆောင်ရွက်တယ်အတ္တရှိတာလေးကိုခိုင်ပြီးတဲ့ခိုင်ရအောင်မြဲပြီးရမြဲလာအောင်ဒီကလေးဘဝရဲ့ကသူလုပ်ရတဲ့အလုပ်တွေကဒီအစွဲကို
ปูยุ่ยขายมาเอาลูกไปไปลูกลูกไปแล้วกูกูไรเปียนจีกะลีบัวเจ้าตาบัวละอมิภะเสียตมามยากะบลูเตไปลูกเปียวรู้ปัญญาตัดเอาเพียงจูซาเมนปัญญาสิมาเนาะปัญญาตัดมาปัญญาตัดผู้รู้เลยโลกมาปัญญาเนี่ยนี่มาผิดเตลูกตินจาปีรไอ้นี่ตินจาได้เทมางาปัญญาตัดผู้รู้เลยลูกอติยะปูอยู่ซวยเนี่ยล่ะไข่มาล่ะไอ้တော့ปัญญาตัดเอาตินใดตินใดบาเนี่ยตินน่ะงาเนี่ยตินน่ะဟုတ်ကဲ့ไอ้တော့ไอ้นี่လို့งาเนี่ยตินတော့งาအစွဲရလဲဘာဖြစ်လာတော့ปูอยู่ไข่มาล่ะเนาะတခါปัญญาတွေตัดပြီးโลกတွေခီးသွားကြတဲ့အခါကြတော့လည်းပဲကိစ္စဥစ္စာရှာဖွေရတယ်လူအစဉ်တန်းမိအောင်ကြိုးစားရအဲ့ဒီကြတော့လေဘာနဲ့လောက်ရတာတော့ငါကြိုးစားမှငါရှာဖွေမှငါအစဉ်တန်းမိမိနေနိုင်မယ်လို့သိလာတော့အတ္တအစွဲရပါဖြစ်လာတော့ပူရွေးပူရွေးသာခိုင်မာလာပါတယ်နော်အဲ့ဒီသဘောတွေကိုတဆင့်ပြီးတဆင့်နှလုံးသွင်းပြီးစဉ်းမြင်တတ်ရင်အတ္တသည်မိတကယ်အရှိမဟုတ်တဲ့ပါတယ်စကားလုံးအဖြစ်မှအဟုတ်ရှိတကယ်ရှိတဲ့သဘောမျိုးကဲ့သို့တယောက်တိုင်းတယောက်တိုင်းဤစိတ်အစဉ်မှပေါ်လာတယ်ယုံကြည်လာတယ်ခိုင်မြဲလာတယ်ဆိုတာနော်သဘောပေါက်ဖို့နော်ဒါဟာမလုပ်ရမယ့်အကြောင်းရတော့အခုပြောတဲ့ဟာဟုတ်ဤမဟုတ်ဤကိုထပ်၍ထပ်၍အကျဉ်းချင်းအဖန်ပန်မိမိအကြောင်းကိုသိအောင်မိမိဤငါအစွဲကိုသိအောင်စဉ်းစားရစဉ်းမြင်ရမယ်နိပညာเนาะဒါဟာနိပညာမှန်သိရအခုပြောနေတာဟာဘယ်ထဲမှာပါတဲ့နိပညာတော့ဘုရားရှင်ဟောကြားတော်ဒေသနာထဲမှာပါသည့်နိပညာဒီမိပညာဟာဘာအကြောင်းကိုလေ့လာခိုင်းတာတော့ငါဆိုသောငါအဟုတ်ရှိတယ်လို့ဖြစ်နေတဲ့အဖြစ်ဟာတကယ်ငါရှိတာလားလို့နော်သဘာဝအတိုင်းငါဆိုတာပါလာတာလားသိရအောင်နော်စဉ်းစားတာအဲ့ဒီတော့အကြောင်းကဘာတုန်းသူဟာသူငါရှိနေတော့အဲ့ဒီငါနဲ့ပဲဘာလို့ရတာတော့ဘဝကြီးကိုရှောက်ရတယ်ဘဝကိုတည်ထောင်ရအဲ့ဒါဘာဖြစ်တယ်လဲဟုတ်ကဲ့လားသူရှိနေတာဟာဘာဖြစ်တယ်လဲအကျိုးပဲလို့လဲအပြစ်ပဲလို့လဲလို့ဆိုတာကိုတဆင့်တရွိဘာလို့ရမှာတော့စဉ်းစားရမယ်စဉ်းမြင်ရပထမအဆင့်ကဘာလဲငါဆိုရောငါဖြစ်ပေါ်လာပုံအကြောင်းတဆင့်ပြီးတဆင့်ငါအစွဲကခိုင်မာလာပုံအကြောင်းများကိုဉာဏ်နဲ့ဆင်ခြင်၍သဘောပေါက်လာသောအခါဒုတိယတဆင့်ကပါတယ်နော်ဒီငါအစွဲသည်ဘယ်လိုအကျိုးပြုသလဲနော်ဘယ်လိုအပြစ်ပေးသလဲဆိုတာကိုထပ်၍ဉာဏ်နဲ့ဆင်ခြင်ရအောင်မယ်ဒါဒုတိယအဆင့်နော်အဲ့ဒီတော့အတူကောက်ဘုရားရှင်ကအတူကောက်ပြောတယ်အတူကောက်ဆိုတာဘာလဲဆိုတော့ဒီငါဤအကြောင်းငါဤဘေးရန်ငါကပြုလုပ်တဲ့အတွေ့ဖြစ်ပေါ်လာတဲ့သဘောတဘာဝတွေကိုဘုရားရှင်ဟာဘဝများစွာလိလာခဲ့စီပူခဲ့ပြီးမှဒီအသေးွယ်ကိုသိတာဘုရားရှင်ကသူသိပြီးတော့ဉာဏ်တော်နဲ့ပြန်ပြီးတော့ပုထုဇဉ်တို့ဉာဏ်နဲ့ပုထုဇဉ်တို့ကိုပြီးတဲ့အခါကျတော့ပါတယ်တူတူနဲ့လူရင်းကိုရောက်အောင်ပြီးပါရှင်းပြပြီးတယ်ဟုတ်ကဲ့လားဒါကိုရှင်းပြပြရတော့ငါအစွဲကြောင့်ဖြစ်ပေါ်လာတော့ဘေးရန်များဘာတွေဆိုတာကိုရှင်းပြပါနော်အဲ့တော့ငါလို့စွဲနေတဲ့အစွဲတွေကကိုယ်ကိုယ်ကိုငါလို့စွဲသလိုသူတော်ဘာကိုလည်းဘယ်လိုစွဲရောသူလို့စွဲဟုတ်ကဲ့လားငါလို့စွဲတာနဲ့သူလို့စွဲတာအတိတ်ပဲချင်း
တူတူပဲဟုတ်ကဲ့လားမိမိကိုမိမိတော့ဘယ်လိုဆွဲရုံငါလို့ဆွဲတခြားသူကိုတော့ဘယ်လိုဆွဲရုံသူလို့ဆွဲတယ်ဟုတ်ကဲ့အဲ့ဒီအဆွဲထဲမှာဘာပါရုံပုဂ္ဂိုလ်လို့ပါတယ်အဆွဲထဲမှာဘာပါရုံပုဂ္ဂိုလ်ငါလည်းပုဂ္ဂိုလ်သူလည်းပဲပုဂ္ဂိုလ်ဆွဲနေတာဆွဲနေတာနော်အဲ့ဒီတော့တည်တည်ချာချာစဉ်းစားကြည့်နော်စဉ်းစားတဲ့အခါမှာတဲ့အဓိကအားဖြင့်ငါအစွဲကြောင့်ဖြစ်ပေါ်လာတဲ့ဆင်းရဲပါတယ်နော်ငါအစွဲကြောင့်ဖြစ်ပေါ်လာတော့ဆင်းရဲနော်အဲ့ဒီဆင်းရဲကိုမြင်အောင်ဉာဏ်နဲ့ဆင်းရဲရဟုတ်ပါလားအဲ့ဒီငါအစွဲဟာဘာကိုပေးလို့ဆင်းရဲခြင်းကိုပေးတယ်နော်အဲ့ဒီဆင်းရဲခြင်းကဘယ်မှာဖြစ်တာလို့ရုပ်ခန္ဓာမှာဖြစ်သောနာခြင်းကျင်ခြင်းဆင်းရဲတစ်မျိုးနာမ်ခန္ဓာမှာဖြစ်တဲ့เนาะစိတ်မချမ်းသာတာเนาะတောကရောက်တာပူဝင်တာငိုရတဲ့အားတွေဟာဘယ်မှာဖြစ်တာလို့စိတ်မှာဖြစ်တဲ့ဒုက္ခတွေเนาะအဲ့ဒီစိတ်မှဖြစ်တဲ့ဒုက္ခနှင့်ရုပ်မှဖြစ်တဲ့ဒုက္ခနှစ်မျိုးကိုဉာဏ်ကကွဲပြားအောင်ကြည့်ရမယ်။ဆင်းရဲတာပါလေနော်။နှစ်မျိုးနော်။တစ်မျိုးကဘယ်မှဖြစ်တာနော်။ကိုယ်မှဖြစ်တာ။တစ်မျိုးကဘယ်မှဖြစ်တာနော်။စိတ်မှဖြစ်တာ။အဲ့ဒီမှငါအစွဲကနော်။ငါအဟုတ်ရှိရဲ့လို့ယုံကြည်ထားတဲ့အစွဲကဘယ်မှုဘယ်မှုเป็นมาทุกข์ไปดาโนสิทธิ์มาทุกข์ไปดานังขันธามาทุกข์ไปนี่ดาฮะบรรดาไปดาโนงาอซวยอ่ะไปอ่ะเนาะเอ๊ะถ้าก็ปฐมาอสินเนาะเอ้อไอ้นี่นังขันธามางาอซวยกิ้งเอาณีโดตู่ใดงาอซวยก็ทุกข์ไปเลยสู่ราโกชินเย็นดะစင်သာတတ်ဖို့လိုတယ်နော်အဲ့ဒီမှာအဲ့ဒီမှာဘုရားရှင်ကိုယ်တော်တိုင်ကဟောကြားတော်ဓမ္မဒေသနာနော်အဲ့ဒီမှာပထမဦးဆုံးဟောတဲ့တရားတော်ကပါတယ်နော်ဓမ္မစက္ကဗုဒ္ဓနာတုတ်နော်အဲ့ဒီဓမ္မစက္ကဗုဒ္ဓနာတုတ်မှာလည်းပဲပြောတော့ဘုရားရှင်ကဒုက္ခအကြောင်းကိုပြောပါတယ်နော်အဲ့ဒီဒုက္ခမှာရိုးရိုးပြောပါတယ်အဲ့ဒါတော့ဘယ်လိုပြောတော့ချစ်တော်သူနှင့်ကိုယ်ပွင့်ရတော်ဆင်းရဲဟုတ်ကဲ့လားနော်မချစ်မနှစ်တော်သူနဲ့အတူတကွနေထိုင်ရတော်ဆင်းရဲလိုရာကိုမရတော်ဆင်းရဲအဲ့ဒီ၃ခုပြောပါတယ်အဲ့ဒီ၃ခုကယိုယိုလေးမိမိတို့နားလည်နိုင်တဲ့အဖြစ်ကိုပြောတာနော်သို့တော့အဲ့ဒီစကားလုံးကိုပဲသိချာပြန်ပြီးတော့အခုပြောတဲ့သဘာဝနဲ့ဘာလို့ရမှာလဲထပ်၍ရှင်းရမယ်ဟုတ်ကဲ့လားချစ်တော်သူနှင့်ကိုယ်ကွင်းရတော့ဆင်းရဲဟုတ်ပါလားအဲ့ဒီချစ်တော်သူနဲ့ကိုယ်ကွင်းရတော့ဆင်းရဲကဘယ်မှာဖြစ်နေတာလဲစိတ်မှဖြစ်တာเนาะဖြစ်တော်သူနှင့်ကိုယ်ကွင်းရသောဆင်းရဲသည်ဘယ်မှဖြစ်တာတော့စိတ်မှဖြစ်ပါတယ်အဲ့ဒီစိတ်မှဖြစ်တဲ့ဖြစ်တော်သူနှင့်ကိုယ်ကွင်းရသောဆင်းရဲဆိုတာဟာဘယ်မှအခြေခံတာရောငါရဲ့ပြီးတော့ပါတယ်ငါဖြစ်သူရဲ့ဟုတ်ကဲ့လားအကြောင်းရင်းရပါတယ်ငါရဲ့ငါချစ်သူရဲ့နှစ်ခုမပါဘူးလားပါပါလေအဲ့ဒီနှစ်ခုမှပါတယ်နော်ငါအစွဲအဓိကဘယ်မှာဆုံးငါအစွဲငါအစွဲနဲ့ဥတွဲပြီးတော့ပါတယ်နော်ငါချစ်သူလို့စွဲတဲ့အစွဲအဲ့ဒီအစွဲကိုဘာခေါ်ရောအတ္တဒိဋ္ဌိဟုတ်လားငါအစွဲအဲ့ဒီငါအစွဲကဘာကိုဖန်တီးပြနေတာလဲဆင်းရဲကိုဖန်တီးပေးနေတာဟုတ်ပါလားအဲ့ဒါကသိသိချာချာနှလုံးသွင်းကြည့်ရင်ငါဆိုတော့အစွဲကြီးရင်
จี้ตะหลอกงาฉิดดูลุซวยอซวยอ่ะจี้ยินจี้ตะหลอกซินแยก็เลยจี้ว่าเลยเนาะเออตะบาวะเตียกูญั่นเด้มาทินชาลาอ๋อสิ้นเพียงผู้ก็ป่าได้เอริสิ้นเยผิดชิ้นอิอาจารย์ยิงอ่ะเบบอมาตีเนี่ยเหรองาอซวยบอมาตีเลยงาฉิดดูลูกซวยอซวยบอมาตีไปเลยเนาะเอริตัวโกตะขาทับพี่แล้วสิ้นซาบ่าว